ရှားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာဘူစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ကယန်းပြည်နယ်ဝန်ကြီးချုပ်ဟောင်းဦးရဲဖောင်းဆိုထပ်မံရှင်းပြခဲ့တဲ့မဲဆဲမြို့မှာ NLD ပါတီကမဲဆန္ဒနဲ့အားလုံးအနိုင်ရခဲ့ပါတယ်လွန်ခဲ့တဲ့နှစ်လကျော်ကဖြောချခံရရတဲ့ကယားပြည်နယ်ဝန်ကြီးချုပ်ဟောင်းဦးအယ်ဖောင်းချိုဟာဆန္ဒမဲပေးပိုင်ခွင့်ရှိသူ 2,522 ဦးသာရှိတဲ့မဲဆဲမဲဆန္ဒနယ်မှာခိုင်လုံမဲ 1,926 မဲနဲ့ဒုတိယမဲအများဆုံးရတဲ့ KYSTV ကပြိုင်ဘက်ကိုအပြတ်အသတ်အနိုင်ရခဲ့တာပါပြီးခဲ့တဲ့2015ရွေးကောက်ပွဲမှာလည်းဦးအယ်ဖောင်းချိုဟာအခုမဲဆန္ဒနယ်မှာပဲ NLD ကိုစားပြုဝင်ပြိုင်ခဲ့ရမှာခိုင်လုံမဲ 925 မဲနဲ့အနိုင်ရရှိတာကြောင့်ဒီကြိမ်မှာထောက်ခံမဲ့အရေးအတွက်များစွာအကူရရှိတာလည်းဖြစ်ပါတယ်။ရွေးကောက်ပွဲမတိုင်ခင်ရပိုင်းအလိုမှာ UL ဖောင်းဆိုကမြန်မာနိုင်ငံနဲ့တွဲဆုံချိန်မှာအခုလိုပြောပါတယ်။2020မှာအပြည့်ဝနိုင်လိမ့်မယ်လို့ကျွန်တော်ယုံမှုယုံထားတာယုံကြည်ထားတယ်။ငါအပြည့်ဝနိုင်မယ်ဆိုတာဒီကျွန်တော်မြို့နယ်တစ်မြို့နယ်မှာ၄ရောက်ပြန်ပြီ။တန်လွင်၈ချက်မှာဒါမဲ့၁၀မြို့နယ်မှာဆို၄ရောက်ပြန်ပြီ။ဒီ၄ရောက်လုံး 100% နိုင်လိမ့်မယ်။လက်ရှိအာဏာရပါတီ NLD လိုအစိုးရဖွဲ့နိုင်တဲ့ပါတီကြီးတွေအနိုင်ရရှိတာနဲ့ပတ်သက်ပြီးကယားပြည်နယ်ဒီမိုကရက်တစ်ပါတီကိုဝန်ရံထောက်ခံသူတဦးလည်းဖြစ်တဲ့ကရင်နီပြည်လူမျိုးပေါင်းစုလူငယ်ဦးဆောင်ကော်မတီဝင်ခူရီထုကအခုလိုပြောပါတယ်ကျွန်တော်တို့ KYSTP ဆိုလို့ရှိတော့ဒီပြည်နယ်စီမံရေးရှိတယ်ဒါပေမဲ့သူတို့တွေကတနိုင်ငံလုံးစီပေါ့ဒီဘဟုရောစီဖြစ်ဖြစ်ပြည်နယ်စီမံရေးဖြစ်ဖြစ်ရှိနေကြတယ်အဲ့ဒါတွေကကွာဟာမှုတော်တော်လေးကြီးမားစီရတဲရောက်မှုလည်းကြီးမားစီရပေါ့လေပြည်နယ်ရန်ပုံငွေအလွဲသုံးစားလုပ်တဲ့ဆိုပြီး2020စက်တင်ဘာလစမ်းမှာပြည်နယ်လွှတ်တော်က UL ဖောင်းဆိုကိုဆွဆွဲပစ်တင်မှုအောင်မြင်ခဲ့ပြီးနိုင်ငံတော်သမ္မတအမိန့်နဲ့ဝန်ကြီးချုပ်ယာရုကနေရက်စဲတာခံခဲ့ရပါတယ်။2018ခုနှစ်အတွင်းကလည်းဗိုလ်ချုပ်အောင်ဆန်းမြင်းစည်းကြေးရုပ်စိုက်ထူလာတဲ့ပတ်သက်ပြီး UL ဖောင်းဆိုနဲ့ကရင်နီလူငယ်တွေပဋိပက္ခဖြစ်ခဲ့ကြပါတယ်။ဒါပေမဲ့ UL ဖောင်းဆိုကသူ့မဲဆန္ဒနယ်မှာတော့ဒေသဖွံ့ဖြိုးရေးလုပ်ငန်းထောက်ပံ့လှူဒန်းမှုတွေနဲ့ဒေသခံတွေကိုတွဲဆုံတာတွေရှိတာကြောင့်မဲဆဲမှာထောက်ခံမှုအများဆုံးရရှိထားတာဖြစ်ပါတယ်။2020ရွေးကောက်ပွဲမှာမဲဆဲမျိုးကနေနိုင်ငံရေးပါတီ9ခုကကိုစလဲလောင်း23ဦးနဲ့တတိပုဂ္ဂလ2ဦးဝင်ရောက်ရှင်ပြိုင်ခဲ့ပြီးလူဦးရေ 8,000 ခန့်ရှိတဲ့ထိုင်းနယ်ဆက်မဲဆဲမျိုးမှာမျိုးပေါ်ရက်ွက်2ခုနဲ့ကျေးရွာပေါင်း4ရွာသာရှိတာဖြစ်ပါတယ်ရှင်။